over location ဖြစ်နေတဲ့ resource တွေကိုကျွန်တော်တို့ဟောဖြစ်အောင် replace လုပ်ကြည့်အောင်เนาะဒီမှာ define position size okay အဲ့ဒါကိုကျွန်တော် select လုပ်ထားလိုက်ပါเนาะအဲ့ဒီမှာဆိုရင်ဒီမှာ allocation ဖြစ်နေတယ် okay เนาะ allocation ဖြစ်နေတယ်အဲ့တော့ကျွန်တော်ဒီမှာ resource မှာเนาะ assign resource ကိုခေါ်လိုက်မယ်ခေါ်လိုက်ရင်သူ့အတွက်ကဒီမှာreload phan ဟုတ်เนาะreload phan ကိုကျွန်တော်ဒီမှာ assign လုပ်လိုက်မယ် replace လုပ်လိုက်မယ်ပေါ့เนาะ replace လုပ်လိုက်မယ်ဒါဆိုဒီမှာ over location ဒီမှာအနီရောင်ကြီးပြနေတယ်เนาะအဲ့ဒါကျွန်တော် replace လုပ်လိုက်တော့မယ် replace resource အဲ့လောက်ပေါ်လာပြီအဲ့မှာသူ့ရဲ့เนาะ assistant reload assistant ကိုရွေးလိုက်မယ်ဟုတ်เนาะ reload assistant ရေးပြီးတော့ okay နဲ့လက်တာနဲ့အဲ့ဒီမှာစောင့်ကြည့်တာဒီ test id 8ရဲ့ identify position site မှာအနီရောင်လူယုံလေးရှိမှာမဟုတ်တော့ okay နေလိုက်မယ်ဟောဒီမှာမရှိတော့ okay เนาะဒီမှာလည်းတစ်ချက်သွားကြည့်လိုက်ပါသူ့ရဲ့ဟိုဒီမှာဒီခုနတို့ reload phan မဟုတ်တော့ဘူး reload assistant နဲ့ဒီမှာ green mark check mark လေးဆေးအောင်မှန်ကြီးလေးဒီမှာချက်သွားတယ် okay เนาะ